အဲ့ချစ်တာတော့အများကြီးတွေ့ရမှာဒါပေမဲ့ကျွန်တော်လည်းအဲ့လိုမျိုးကျိုးတော့ကျိုးသားထားတယ်ပေါ့နော်အဲ့အဲ့ခန်းလေးနောက်ပိုင်းခန်းလေးဆိုပို့ပြီးတော့ချစ်စရာခန်းလေးအများကြီးပါတယ်အဲ့အဲ့လိုမျိုးအိမ်မော်တက်ပြီးရေးစကားပြောတဲ့ခန်းလေးဆိုရင်အရင်ချစ်ဖို့ခွန်မိုက်တယ်အဲ့လိုမျိုးအရင်တရင်လုံးကြီးတွေ့ရမလားဟိုဘယ်လိုပြောမလဲဗျာအရင်ချစ်သွားတဲ့အခါမှာဘာမှမမြင်တော့ဘူးတွေ့ရမ
ဟောတာကျွန်တော်ကအဲ့လေးကျွေးနေနှစ်ဆိုတော့အမြဲတမ်းကြံ့ရင်းဖြစ်မှာတဲ့ကြီးစားမထားနဲ့တဲ့အမြဲတမ်းငယ်လေးတဲ့ကြီးစားကံမကောင်းအောင်ကြီးတာထိတယ်မကောင်းအောင်တဲ့ယူရှိရကျွန်တော်ငယ်လေးတဲ့အဲ့လိုမျိုးဖြစ်တာအမှန်တယ်တော့အမှန်တယ်မင်းတို့အခုကျွန်တော်အလုပ်ပဲကြိုးစားပါတယ်ဟုတ်ကဲ့ပါဒီအချိန်နဲ့ပြောဆိုရဲဆလန်တွဲလေးကိုကြည့်ချူအားပေးစီခြင်းပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အခုဒါနေတဲ့ပျောက်ဆုံးနေတော့အမှန်တရားမှာဆိုလို့ရှိရင်ကျွန်တော် character တစ်ခုဇက်ကောင်တစ်ခုနေကျွန်တော်ပါမသိဥဆောင်ထားတယ်အဲ့ဒါနဲ့လုံးဝမတူညီတဲ့ difference character တစ်ခုကိုကျွန်တော်အချိန်နဲ့ပြောမှာပြည်သက်တွေတွေ့မြင်ရမှာပါခံစားမှာပါအဲ့တော့ကျွန်တော်အဲ့ character အာကာဆိုတဲ့ character လေးကိုလည်းဝေဖန်ပေးပါအောင်တုံးသက်ပေးပါအောင်ကြည့်ချူပေးပါအောင်ကြည့်ချူပြီးတဲ့အခါမှာလိုအပ်တာရှိလို့ရှိတယ်ကျွန်တော်ထောက်ပြပါကျွန်တော်အကောင်းဆုံးဖြတ်ပြီးတော့ကြိုးစားတော့ပါမယ်